Hello, my name is Lava. Today, we have a breast cool blue t-shirt. Today, we have a breast cool solution. We have a pantablet solution. We have a solution. We have a breast performance. We have a solution. We have a solution. We have a solution. We have a breast cool solution. We have a solution. We have a solution. ตัวนี้ကိုကျွန်တော်ကပရက်အနေနဲ့တင်ထားခြင်းတာပေါ့နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီ ပြီးရင်သူ့ကိုကျွန်တော်အမဲရောင်လေးဖြည့်လိုက်မယ်ပေါ့နော်โอเคကျွန်တော်ဒီမှာကျွန်တော်အမဲရောင်လေးယူလိုက်မယ်โอเคအော်ဒါဘတ်စပစ်ဒါဆိုကွန်ထရိုးဒီကျွန်တော်ဆယ်လက်ရှင်ဖြောက်လိုက်တော့မယ်အောက်ကဘက်ဂရောင်းနီးမလိုအပ်တော့ဘူးနောက်ပြီးတော့ကျွန်တော်ဘက်ဂရောင်းအလွှာကိုယူလိုက်တယ်ပြီးရင် Gradient tool လေးကိုကျွန်တော်ယူလိုက်မယ်အဲ့ဒါမှာကျွန်တော်ကဂရေဒီယန့်တူးလေးကျွန်တော်ယူလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအဖြူရောင်လေးယူမယ်เนาะကျွန်တော်တို့ဒီကာလာပစ်ကမှာကျွန်တော်တို့အဖြူရောင်လေးယူပြီးတော့မှဒီဂရေဒီယန့်မှာဒီ โอเคဒါဆိုလို့ရှိရင်ဒါလေးဖြူသွားတဲ့အတွက်ဒီအောက်ပိုင်းနေတက်ရောက်မှုမရှိတော့ဘူးဒီနေရာလေးခဲရောင်ဖြစ်နေတဲ့အတွက်effect အနည်းငယ်တော့တက်ရောက်မှာပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီအလွှာနှစ်ခုကိုကျွန်တော်ပေါင်းလိုက်တော့မယ် ဒီဂရေးနေရာတွေကအဖတ်အနည်းငယ်ပဲတက်ရောက်မယ်အဖြူဆိုလို့ရှိရင်ကျွန်တော်ဒီဖီဖီဒါတဲ့နေရာလေးကိုကျွန်တော်ယူလိုက်မယ်အဲ့ဒါမှကျွန်တော်ဒီအာဂျီဘီ โอเคဒီပုံနဲ့ကျွန်တော် breast တစ်ခုစမ်းကြည့်မှာပေါ့နော်ဟုတ်ပြီကျွန်တော်လိုချင်တာဒီ level
to jono new layer kome jono a di aku di apu yong area de ko highlight phit de area de jono ga brush ni ne tain nyin na phit de twa jono a mae yang le pi da bu lu de a da jaw mo color ma jono a mae yang le ko yui lai me okay pi do ma order bus pi pi yin control d jono selection phyo lai me pi yin background a lwa ko jono yui me tu ko jono apu yong pi lai do me na okay di background a lwa ko jono apu yong pi lai do me order bus pi ပြီးတော့မှဒီအလွှာနှစ်ခုလုံးကိုကျွန်တော်ကွန်ထရိုးအီးဆိုပြီးတော့ကျွန်တော်လေယာပေါင်းလိုက်မယ်ဒါဆိုတက်လွှာလိုက်ဖြစ်သွားပြီပေါ့နော်အခုပြီးတော့မှကျွန်တော်ကွန်ထရိုးအဲလေဗယ်ကိုခေါ်မယ်ကျွန်တော်ဘရက်ဆွဲတဲ့အခါမှဒီဂရေးပွိုက်တွေကအဖက်အနေငယ်ပါသွားမှာပေါ့နော်ဒီဘရက်ဆွဲတဲ့အခါဘရက်ရဲ့အရောင်အနေငယ်ပါသွားမှာပေါ့နော်အဖြူရောင်ဖြစ်တော့မှသူကလုံးဝမပါပါအဲ့ဒါကြောင့်ကျွ
ော့ကျွန်တော်တဖို့မကြရနိုင်ဘူးအဲဒါကြောင့်ကျွန်တော်ဒီမှာ blood point လေးတို့ကျွန်တော်နည်းနည်းလေးတော့ကျွန်တော်ရှော့လာမယ်ပြီးရင်ဒီ highlight လေးလည်းကျွန်တော်နည်းနည်းလေးတင်လာလိုက်မယ်ဒါဆိုရှင်ကျွန်တော်ထည့်တဲ့ brush ရဲ့ point ကအဖြူအောင်ကပပလေးပဲဝင်မှာပေါ့နော် okay ဒါဆိုရင်ကျွန်တော် okay ကို click လိုက်မယ်ပြီးတော့မှ edit ကိုသွားမယ်ဒီမှာ define brush preset ကိုကျွန်တော်နှိပ်လိုက်မယ် okay ဒါကကျွန်တော် cloud tool လို့နာမည်ပေးလိုက်မယ်โอเคဒါဆိုကျွန်တော် brush တစ်ခုရလာပြီပေါ့နော်ဟုတ်ပြီဒါကိုကျွန်တော်ပိတ်လိုက်တော့မယ် no โอเคကျွန်တော်ဒီပုံလေးနဲ့ဆန်းကြည့်မယ်เนาะကျွန်တော်အခု brush တုံးမယ်အတွက်ကျွန်တော်အလွှာတစ်ခုခေါ်မယ် okay ဒီအလွှာမှာကျွန်တော် brush တုံးမှာပေါ့เนาะပြီးတော့မှ color ကိုကျွန်တော်အဖြူရောင်ရွေးထားမယ်ပြီးရင် opacity 100 flow 100ဖြစ်ရမယ် blend mode ဒီ normal ဖြစ်နေရမှာပေါ့เนาะ okay ပြီးတော့မှကျွန်တော်ဒီမှာ brush လေးတစ်ခုဆွဲလိုက်မယ်okay ဒါဆိုခုနတိတ်နေလေးပြန်ပြီးတော့ပေါ်လာပြီဒီအနေထားမှာ control t ကျွန်တော်အကြည့်တေးပြန်လှုပ်လို့ရမယ်ကိုလိုချင်တဲ့အနေထားလေးကိုကျွန်တော်တို့ adjust ပြန်လှုပ်လို့ရမှာပေါ့နော် okay ဒါဆိုလို့ရှိရင်ဒီနားလေးမှာအဆင်မပြေနေဘူးဆိုတော့ကျွန်တော် eraser tool လေးနဲ့ right click ကျွန်တော်ဒီမှာ sort round ရွေးထားပေးရအောင်ပေါ့နော် eraser tool မှာ sort round ရွေးပြီးတော့ opacity 100 flow 100ကျွန်တော် brush size ခက်ကြီးကြီးလေးနဲ့ကျွန်တော်ခက်လက်လန်းကနေဖြတ်လိုက်မှာပေါ့နော်โอเคဒါဆိုခုနတိမ်နေမရှိဘူးဒါဆိုရှင်တိမ်လေးတွေပြန်ပြီးတော့ပါလာမှာပေါ့နော်โอเคပြီးတော့မှကျွန်တော်တို့ဒါကို blend mode မှာ overlay ဒါမှမဟုတ်လို့ရှင် soft light အနေနဲ့လည်းကျွန်တော်တို့တုံလို့ရအောင်ပါပေါ့နော် overlay ဒါဆိုလို့ရှင်โอเคပြီးတော့မှ opacity လည်းကျွန်တော်အနည်းများအနည်းငယ်ပြန်ပြီးတော့ချိန်ညှိပြီးလို့ရနေတယ်โอเคဒါကကျွန်တော်တို့ဒီတိမ်လေးတွေကိုကျွန်တော်တို့ brush အနေနဲ့တိမ်ထားလို့ရတာပေါ့နော်ဒါက normal brush dissolve ပုံပေါ့နော်ကျွန်တော်နောက်ထပ် brush တစ်ခု dissolve ပုံကိုကျွန်တော်သွားမယ်ဒါကိုပိတ်လိုက်တော့မယ်နော် no okay ကျွန်တော်မနေ့ကလည်းပြောထားပွားပြီကျွန်တော်ဒီတစ်ခေါက်ထပ်ပြီးတော့ဒီရှင်းပြပေးပါပေါ့နော်ဒီ smoke brush dissolve ပုံပေါ့နော်ဟုတ်ပြီဒီပုံမှာဒီနှစ်ပုံကိုကျွန်တော် photoshop နဲ့ထည့်လိုက်မယ် okay ဒါကိုကျွန်တော်က smoke brush အနေနဲ့လုပ်မယ်ဒီအနေထားဆိုရင်တော့ brush လုပ်လို့မရအောင်နော်ဘာလို့လဲဆိုတော့brush ရဲ့တဘောတရားအရာအမဲရောင် area တွေကကျွန်တော် brush တုံးတဲ့အခါမှာ roughy ဖြစ်မဲ့နေရပါဘောနော်ဒီအဖြူရောင်နေရာတွေကဒီ roughy မဖြစ်တဲ့နေရာပါဘောနော်အဲဒါကြောင့်ကျွန်တော်ကဒီပုံကို inverse လုပ်ပေးရမယ် control i inverse ဒါမှဒီနေရာတွေကကျွန်တော် brush ဆွဲတဲ့အခါမှာပေါ်မယ်ဒီနေရာလေးတွေကအဖြူဖြစ်သွားတော့မပေါ်တော့ဘောနော် okay ပြီးတော့မှကျွန်တော်က edit ကနေပြီးတော့ဒီမှာ define brush preset ကိုကျွန်တော် click လိုက်မယ်ဒီမှာဆိုလို့ရှိရင်ဒီမှာ smoke ပုံလေးနဲ့ဖြစ်သွားပြီเนาะဒါကိုကျွန်တော် smoke လို့ပေးလိုက်မယ်okay ဒါဆိုဒီမှာ smoke brush လေးရလာပြီဟုတ်ပြီဒါကိုကျွန်တော်ပိတ်လိုက်တော့မှာเนาะဒါမလို့တော့ဘူး no okay ဒီပုံမှာကျွန်တော် new layer လေးခေါ်လိုက်မယ် smoke အတွက်ဒီအလွှာကိုကျွန်တော်အငွေ့လေးဖြည့်မှာဖြစ်တဲ့အတွက်ကျွန်တော်ဒီအလွှာကို smoke လို့နာမည်ပေးလိုက်မယ် okay ပြီးရင် opacity 100 flow 100ပေါ့เนาะ okay ဒီအနေထားမှာတော့ကျွန်တော်တို့ pan ကိုတုံးမှာပဲရတော့မှာเนาะဘာလို့လဲဒီ smoke ကြတော့ကျွန်တော်ဒီအနုအရင်လေးတွေရှိတဲ့အတွက်ကျွန်တော် pan နဲ့ဆိုရင်ပို့ပြီးတော့အဆင်ပြေမှာပေါ့เนาะဟုတ်ပြီကျွန်တော်ဒီ brush ကိုယူတဲ့ opacity 100 flow 100ဒီနေထားမှာကျွန်တော်တစ်ချက်ဆွဲကြည့်မယ်ဒါဒီ normal ဖြစ်နေမှာပေါ့နော်ဟုတ်ပြီအဲ့ဒီမှာမှကျွန်တော်တို့ဒီ brush setting ကိုခေါ်ရမယ် brush setting ကိုခေါ်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော် brush ကိုယူတာပြီလို့ရနော်ပြီးတော့မှကျွန်တော်တို့ဒီမှာ brush setting icon လေးကို click လိုက်မယ်ဆိုရင်ဒီမှာ brush setting box လေးကြာလာမယ်အဲဒီမှာမှ spacing ရှိတယ် spacing ဆိုတာကျွန်တော်ချားလိုက်တာပေါ့နော်ဒါဆိုကျွန်တော်ဆွဲမယ်ဆိုလို့ရှိရင်တစ်ခုနဲ့တစ်ခုချားသွားမှာပေါ့နော်ဟုတ်ပြီဒီမှာမှ angle ရှိတယ် angle ဆိုတာကျွန်တော်တို့လှည့်တဲ့ angle ပေါ့နော်โอเคဒါဆိုကျွန်တော် angle လေးလှည့်လိုက်မယ် brush ကိုโอเคဒါက angle လှည့်တာပေါ့เนาะโอเคကျွန်တော် normal လေးပဲပြန်ထားလိုက်မယ်ဒါက flip ဆိုတာက
ပုံမှန်ဆိုစမော့ကဒီအနေထားလေးပေါ့နော်ဟုတ်ပြီကျွန်တော်ဒီအနေထားမှာကျွန်တော် flip ကိုကျွန်တော်လှုပ်လိုက်မယ်ကျွန်တော်ပြန်ဆွဲကြည့်မယ်ဒီ smoke တွေဒီ flip ဖြစ်သွားတာပေါ့နော်ဒီကြောင်းမြန်ဖြစ်သွားတာပေါ့နော်အဲ flip ကကျွန်တော်တစ်ခါတလေကြာရင်တော့တုံးတာပေါ့နော်ဟုတ်ပြီဒီမှာတော့ကျွန်တော်မတုံးဘူး okay ဒါကိုကျွန်တော်ဖြတ်လိုက်တော့မယ် okay နောက်တစ်ခုကကျွန်တော်တို့ဒီ smoke brush လုပ်တော့မယ်ဆိုရင်ဒါ spacing ကိုကိုလိုသလောက်လေးခြားထားပြီးဘူးလိုတယ်ပြီးလို့ရှိရင်ဒီ shape မှာကျွန်တော်တို့က size ပေါ့နော်ဒီ size အကြီးအသေးပေါ့နော် brush ကျွန်တော်ဆွဲတဲ့အခါမှာတစ်ခုနဲ့တစ်ခု size အကြီးအသေးမတူညီစေချင်ဘူးအဲ့ဒါကြောင့်မို့ကျွန်တော်ဒီ size adjuster မှာကျွန်တော်တို့အကုန်လုံးကိုအကုန်လုံးမဟုတ်လို့ရှိရင်တော့ကျွန်တော် smoke ဆိုလို့ရှိရင်တစ်ပတ်လောက်ထားထားတာကျွန်တော်ကြိုက်တယ် okay 50လောက် okay ဒါဆိုရင် control a delete ကျွန်တော်ဒီမျိုး brush setting ကိုချနေတဲ့အခါမှာကျွန်တော်တို့ဒီမျိုးအဆန်းလေးဆွဲပြီးတော့ကြည့်တင်တာပေါ့နော်ကိုလိုချင်တဲ့အနေအထားကိုကိုဒီမှာချိန်ပေါ့နော်ဒါဆိုရှင်ဒီ shape dynamic ရပါပြီပြီးလို့ရှိရင်ကျွန်တော်ဒီ shape မှာကျွန်တော်ဒီဒါကကျွန်တော် smoke ဆွဲလို့ရှိရင် smoke တွေကတူညီတဲ့အနေအထားနဲ့သွားနေတာနော်ကျွန်တော် angle လေးတွေလွှဲလိုက်ခြင်းနဲ့အဲ့ဒါကြောင့်မို့ကျွန်တော်ဒီမှာ angle adjuster မှာကျွန်တော်ဒီမှာ angle ကိုကျွန်တော်အကုန်လုံးတင်လိုက်တော့မယ်နော်ဒါဆိုရှင်ကျွန်တော်ဆွဲတဲ့အခါမှာ smoke ကတစ်ခုနဲ့တစ်ခုမတူညီတော့ဘဲနဲ့တဘာဝကြကြလေးဖြစ်နေပြီပေါ့နော် okay ဒါဆိုဒီ shape မှာဆိုလို့ရှိရင်ကျွန်တော် size ကိုတစ်ဝက်လောက်ထားထားတယ်ကိုလူသလောက်ပေါ့နော်တစ်ဝက်လောက်ထားထားတယ်နောက်ပြီးတော့ smoke ကိုကျွန်တော်လူသလူလှဲကျင်တာဖြစ်တဲ့အတွက်ကျွန်တော်ဒီ angle မှာကျွန်တော်အကုန်လုံးကျွန်တော်တင်လာတာပေါ့နော် okay ပြီးလို့ရှိရင်ဒီ scattering မှာကျွန်တော်တို့ဒါကပြန့်ကျဲအောင်လုပ်လိုက်တာเนาะဒါကကျွန်တော်ဆွဲလိုက်မှဆိုရင်ဒါဒီ smoke တွေခုနလိုမဟုတ်တော့ပြန့်ပြန့်ကျဲကျဲလေးဖြစ်သွားမှာပေါ့နော် okay ဒီမှာဆိုလို့ရှိရင်ကျွန်တော် scattering နဲ့ဆိုလို့ရှိရင် upper breast တက်မှာကျွန်တော်တို့ဒီ spacing နဲ့ကျွန်တော်နည်းနည်းလေးချိန်မိရတာเนาะ okay ဒီမှာ scattering မှာဆို breast ဆွဲလိုက်မှဆိုတအားကြီးပြန့်ကျဲနေပြီเนาะဟုတ်ပြီအဲ့ဒီအတွက်ကိုကျွန်တော်ကဒီတိတ်ပြီးတော့မပြန့်ကျဲစေချင်ဘူးအဲ့ကြောင့်မို့ breast တက်တယ်မှာကျွန်တော်ကဒီ spacing ကိုနည်းနည်းလေးပြန်ပြီးတော့ short လိုက်မယ်ဒါဆိုကျွန်တော်ဆွဲတဲ့ breast တွေဒီတိတ်ပြီးတော့မပြန့်ကျဲတော့ဘူးเนาะ okay အဲ့တော့ခုန scattering မှာကျွန်တော်နည်းနည်းလေးပြန်ရှော့ဖို့လုပ်တယ်ပြီးရင် boost ကိုကျွန်တော်ပေးလိုက်မယ် okay ဒါဆိုတော်တော်လေးနှီးဆက်နေပြီ okay ကျွန်တော်ဒီ spacing မှာနည်းနည်းလေးများနေတယ် spacing လေးနည်းနည်းလေးပြန်ပြီးတော့ရှော့မယ် okay ဒါဆိုဒီမှာမြင်နေရနော်တော်တော်လေးကွန်းနေပြီဒါဆို spacing 30 okay ဒါဆိုကျွန်တော်ဒီမှာဆွဲကြည့်မယ် okay တော်တော်လေးကောင်းမွန်တဲ့ result ကိုတော့ရနေပြီပေါ့နော် okay ကျွန်တော်ဒီမှာ file လောက်ပဲထားလိုက်တော့မယ် okay ပြီးရင် scattering မှာကျွန်တော်နည်းနည်းလေးတော့ပြန်ပြီးတော့ short ခြင်းနဲ့ okay ရပြီဒီမှာကောင်းဆိုတာကျွန်တော်တို့ပို့ပြီးတော့များအောင်လုပ်လိုက်တာပေါ့နော်ကောင်းအောင်တော့ကျွန်တော်ဒီမှာ smoke dot ကိုကျွန်တော် 2 မဟုတ်ရင် 3 လောက်ကျွန်တော်ထားလိုက်မှာပေါ့နော် okay ဆန်းဆွဲကြည့်မယ် okay ကုတ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီ transfer ပေါ့နော်ဒီအဓိကဒီ transfer မှာ smoke ဆိုလို့ရှိရင်ဒီ transfer မှာကျွန်တော်တို့ဒီမှာ pan pressure ပေးထားတာပေါ့နော်တကယ်လို့ကျွန်တော် pan ရှိမှပဲကျွန်တော်တို့ဒီ effect ကိုကျွန်တော်တို့အပြည့်အဝတုံလို့ရမှာနော်ရင် opacity ကိုတရားကျွန်တော်ထားလိုက်မယ် okay ဒါဆိုပို့ပြီးတော့ smoke နဲ့တူသွားမှာပေါ့နော် okay ဒါဆိုဒီ transfer လေးဖြစ်နေမယ်ကျွန်တော်တို့က pan ကိုဖွဖွားလေးပဲဆွဲမယ်ဆိုလို့ရှိရင်တော့ opacity ပပားလေးနဲ့သွားမယ်တကယ်လို့ pan ကိုကျွန်တော်ကဖိပြီးတော့ဆွဲမယ်ဆိုလို့ရှိရင်တော့ opacity များများနဲ့သွားမယ်နောက်ပြီးတော့ဒီ transfer ရဲ့အလုံးလုံးပုံကတူဒီ brush တစ်ခုနဲ့တစ်ခုကိုဟို opacity လွှဲထားပေးတာပေါ့နော် okay ကျွန်တော်တို့ဒီမှာ pan မရှိဘူးပေါ့နော်ကျွန်တော် mouse နဲ့တောင်းမယ်ဆိုလို့ရှိရင်တော့โอเคจังซวยပါမယ်ဒါဆိုလို့ရှိရင်ဒီ pan pressure နေရာမှာဒီမှာ icon လေးတစ်ခုပေါ်လာမယ်เนาะကျွန်တော် error ဆိုတဲ့ icon လေးတစ်ခုပေါ်လာမယ်ဒါကကျွန်တော် pan pressure ပေးထားပြီးတော့ကျွန်တော် mouse နဲ့ซวยနေမယ်ဆိုလို့ရှိရင်ဒီ effect ကိုအပြည့်အဝတုံလို့မရဘူးဗောနော်တကယ်လို့ကျွန်တော်ကဒီမှာ mouse နဲ့ကျွန်တော်ซวยွားတယ်သူကပုံမှန်အတိုင်းလေးပဲတွားနေမှာဗောနော်ကျွန်တော် pan နဲ့ကြာတော့ဘယ်လိုမျိုးတာွားမလဲဆိုလို့ရှိရင်ကျွန်တော် pan ကိုဖွဖွားလေးပဲซวยမယ်ဆိုရင်သူဒီပပားလေးပဲတွားမယ်တကယ်လို့ကျွန်တော် pan ကိုအဲကျွန်တော်ဖိပြီးတော့ဆွဲမယ်ဆိုရင် opacity မများနဲ့သွားမှာပေါ့နော်ဟုတ်ပြီကျွန်တော်အဲ့ဒီမှာမှကျွန်တော်တို့အဖိအဖွားလေးတွေကျွန်တော်ထည့်သွားပေးလို့ရတာပေါ့နော်ပန်တန်းကြတော့ okay ဒါဆိုလို့ရှိရင်ဒီ smoke brush ဆိုလို့ရှိရင်ဒါအဆင်ပြေနေပြီနော်ဒီအနေထားကိုကျွန်တော် delete ဒါကိုကျွန်တော်ဖြတ်လိုက်တော့မယ်ပြီးတော့မှကျွန်တော် opacity နည်းနည်းကျွန်တော် short လိုက်မယ်60ပေါ့ okay အရောင်ကကျွန်တော်ဒီအရောင်လေးတုံးလိုက်မယ် okay ပြီးရင်ကျွန်တော်တို့မှာ spacing လေးတွေပါလေးတွေလည်းကျွန်တော်တို့ပြန်ပြီးတော့ချိန်ညှိပြီးလို့ရလေတယ် okay ဒါဆိုလို့ရှိရင်ဒါ smoke brush ကိုကျွန်တော်တို့တည်ဆောက်လို့ရတာပေါ့နော် okay ကျွန်တော်ဒီ brush ကိုတင်ထားခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဒီ brush setting ရဲ့ဒီ menu icon ကိုကျွန်တော်နှိပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာ new brush preset ဆိုလို့ရှိတယ်ပေါ့နော်ကျွန်တော်ဒီမှာပြန်ပေးမှပဲဒီ setting တွေကအကုန်လုံးပြန်ဝင်မှာကျွန်တော်တို့ခုနကတော့
normal อนิเนี่ยหมั่นไล่ได้ဆိုလို့ရှိရင်ဒီမှာ smoke อนิเนี่ยဝင်နေပါเนาะဟုတ်ပြီဒီ smoke ကျွန်တော်ယူလိုက်မယ်ဆိုလို့ရှိရင်ဒီ setting နေအကုန်လုံးပြန်ပြသွားပါเนาะကျွန်တော်ဒီ setting နေအတိုင်းကို brush อนิเนี่ยတင်းခြင်းတယ်ဆိုလို့ရှိရင်ကျွန်တော်ဒီ setting icon လေးကိုနှိပ်လိုက်မယ်ပြီးတော့မှာ new brush preset ပေါ့เนาะဒီကောင်လေးကျွန်တော်နှိပ်လိုက်မယ်ပြီးတော့မှာဒါကိုကျွန်တော်က smoke brush လို့နာမည်ပြန်ပေးလိုက်မယ်เนาะ brush setting ပေါ့နော် okay ဒါကိုကျွန်တော် smoke brush setting လို့နာမည်ပေးလိုက်မယ် okay အဲ့ဒါဆိုရင် control d ကျွန်တော် selection ဖြောက်လိုက်တော့မယ်ဒီလောက်ကျွန်တော်ဖြတ်လိုက်တော့မယ်အလှော်အတက်တစ်ခုပြန်ခေါ်ပါပါနော်ဟုတ်ပြီဒီနေထားမှာဒါ smoke brush setting ဒါက uu smoke ပေါ့နော်ဟုတ်ပြီဒီ smoke ကိုကျွန်တော် ယူလိုက်မယ် okay ဒါကိုကျွန်တော် smoke ကိုကျွန်တော်ယူလိုက်ပြီကျွန်တော်ဆွဲမယ်ဆိုရင် guna setting နေမရှိတော့ဘူးနော် okay ဒါဆိုလို့ရှိရင် guna ကျွန်တော်မှတ်ထားတဲ့ ဒီ smoke brush setting ကိုကျွန်တော်ယူလိုက်မယ်ပြီးတော့မှကျွန်တော် new ခေါ်မယ်ဒီနေထားမှာကျွန်တော်ဆွဲမယ်ဆိုရင် guna effect လေးကျွန်တော်အပြေးဝပြန်ရမှာပါနော် ဒီမျိုး brush ဆွဲတဲ့အခါမှာကိုလိုအပ်တဲ့အနေထားရအောင်တော့ကိုဒီမှာ spacing တို့ဒီ scattering တို့ဒီ shape dynamic တို့မှာကျွန်တော်တို့ setting လေးပြန်ချိန်ညှိတင်တာပါနော်ဒီ side gesture မှာဆိုလို့ရှိရင်လည်းကျွန်တော်တို့ pan pressure နဲ့ထိန်းချောက်လို့ရတယ်ကျွန်တော်တို့ fade အနေနဲ့လည်းထိန်းချောက်လို့ရတယ်ဒါကတကယ်လို့ဒါကျွန်တော် fade လို့တုံးလိုက်မယ်ဆိုလို့ရှိရင်နောက်ထပ် reset တမျိုးဖြစ်မှာပါနော် okay ဒါကိုတော့ကျွန်တော်ကကုနာ off တာတယ်နော်တကယ်လို့ကျွန်တော်ဒီမှာ fade အနေနဲ့တုံးမယ်ဆိုရင်သူကတူတူလေးဖြစ်သွားမှာနော်ကျွန်တော် brush ဆွဲလို့ရှိရင်အပြည့်မပါအောင်အနာလေးပဲပါအောင်နော် fade ဖြစ်သွားတာပေါ့ကိုအဆင်ပြေတဲ့အနေထားလေးကိုရွေးတုံးပါနော်ဟုတ်ပြီအဲ့ဒီမှာမှဒါကျွန်တော် mount နဲ့ဆွဲနေတာနော် okay တကယ်လို့ကိုကဒီမှာ fade view normal ပဲဆိုလို့ရှိရင်ကျွန်တော်ဆွဲသလောက်အပြည့်သွားမှာပေါ့နော် okay ဒါကျွန်တော်ဖြတ်လိုက်တော့မယ် delete ဒါ smoke brush ကိုကျွန်တော်ဒီလိုမျိုးတိဆောက်ရအောင်ပါနော်ဟုတ်ပြီဒါကျွန်တော်ပိတ်လိုက်တော့မယ်ကျွန်တော်နောက်တစ်ခုလေးစမ်းကြည့်မယ်ပေါ့နော်အဲနောက်တစ်ခုဆိုလို့ရှိရင်ကျွန်တော်တို့ okay ဒီပုံလေးနဲ့ကျွန်တော်စမ်းကြည့်မယ် okay ဒီမှာကျွန်တော်တို့ mirror လေးနည်းနည်းထည့်ကျင်တာပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီအလှော်ကိုကျွန်တော်တို့ယူပြီးတော့ကျွန်တော်ဒီထဲကိုထည့်မယ်ဒီပုံလေးထည့်မယ်ပြီးတော့မှကျွန်တော်ဒါကိုကျွန်တော်တို့ ဒီ screen လောက်လိုက်မှာပေါ့နော်ပြီးတော့မှကျွန်တော်တို့က ဒါကို layer mask အောက်လိုက်မယ် order key ကိုနှိပ်ပြီးတော့ layer mask အောက်လိုက်မယ် ပြီးရင် brush ကိုယူမယ် ပြီးရင်ကျွန်တော်တို့ soft round brush ကိုပဲတုံးလိုက်တော့မယ် soft round brush ကိုတုံးပြီးတော့ ကျွန်တော်လိုအပ်တဲ့နေရာလေးတွေကိုကျွန်တော်တို့လိုက်ပြီးတော့ပြန်ပြီးတော့ဖြည့်လိုက်လို့ရတယ်ဒါပေမဲ့ဒါဒီပုံရိပ်မှာရှိတဲ့အတိုင်းပဲကျွန်တော်တို့ရမှာပေါ့နော် ဒီ custom ဘိုင်းမရဘူးနော်တကယ်လို့ကိုကဒီမျိုးစပေါ့လေးတွေကများနေတယ်ကိုက custom ပဲဆွဲခြင်းတယ်ဆိုလို့ရှိရင်တော့ brush တစ်ခုတိဆောက်ပြီးတော့မှာပဲကျွန်တော်တို့ဆွဲလို့ရမှာပေါ့နော် okay ဟုတ်ပြီဒါဆိုရင် ကျွန်တော်တို့ဒါကို brush တစ်ခုတိဆောက်ပြီးတော့စမ်းကြည့်မယ် ဒါကျွန်တော်ကဒါအစမ်းလုပ်ပြတာနော် okay ဒါကိုကျွန်တော်ဖြတ်လိုက်တော့မယ် okay ပြီးလို့ရှိရင်ကျွန်တော်ဒီထဲကနေပြီးတော့ မီးပွားလေးတစ်ခုကိုကျွန်တော်မှတ်လိုက်ပါပေါ့နော် ဟုတ်ပြီဒီနေထားမှာကျွန်တော်လာဆူတူကိုပဲတုံးလိုက်တော့မယ် လာဆူတူမှာ fade ဓာတ် 0 ဖြစ်နေရမယ်နော် ဟုတ်ပြီဒီထဲကမီးပွားဆိုလို့ရှိရင်ကျွန်တော်အဲဒီနှစ်ခုလောက်ကိုကျွန်တော်ယူလိုက်မယ်နော် ဒီနှစ်ခုလောက်ကိုကျွန်တော်တတ်မှတ်လိုက်မယ် okay ဒါကို control g ဆိုတော့ကျွန်တော်အလှော်ပွားလိုက်မယ် ဒါဆိုကျွန်တော်မီးပွားလေးတစ်ခုရလာပြီ ဟုတ်ပြီဒီနေထားကိုကျွန်တော်ကအ အောက်ကလှော်မျက်လုံးမှိတ်လိုက်မယ် ပြီးရင်ဒါကို inverse လောက်လာမယ် control i ပြီးရင်ဒါကိုကျွန်တော်အဖြူမဲပြောင်းလိုက်မယ် control shift u ဒါဆိုလို့ရှိရင်အမဲရဲ့အဖြူရယ်ပေါ့နော် အဖြူက brush setting မှာအရောင်မဝင်မဲနေရာ အမဲက brush ဆွဲတဲ့အခါမှာအရောင်ဝင်မဲနေရာပေါ့နော် okay ဒီနေထားကိုကျွန်တော် level လေးနဲ့ပို့ပြီးတော့တေချာသွားအောင်ကျွန်တော်အဖြူလေးတွေနည်းနည်းလေးထပ်ပြီးတော့တူပေးလိုက်မယ် okay ဒါဆိုရင်ဒါ guna မီးပွားပုံစံလေးအတိုင်းကိုကျွန်တော်တို့ brush setting တစ်ခုတိဆောက်လို့ရမှာပေါ့နော် okay ဒီနေထားလေးကိုကျွန်တော်တို့ brush setting တစ်ခုတိဆောက်မှာပေါ့နော် ဟုတ်ပြီ brush setting တိဆောက်တဲ့အခါမှာဒီတခြားပုံရိပ်တွေကိုကျွန်တော်တို့ဖွင့်လာလို့မရအောင်နော် ဒီ ကို brush လုံးမဲ့ပုံရိပ်တစ်ခုပဲရှိနေရမှာပေါ့နော်ဟုတ်ပြီဒီနေထားမှာကျွန်တော်က edit ကိုသွားမယ် ပြီးရင် define brush preset ကိုကျွန်တော် click လိုက်မယ် okay ဒါကကျွန်တော် fire လို့နာမည်ပေးလိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ brush လေးတစ်ခုရလာပြီပေါ့နော်ဒီပုံစံလေးတိုင်း brush လေးတစ်ခုရလာပြီ okay ဒါမှကျွန်တော်တို့ဒီမီးပွားပုံစံမျိုးလေးဖြစ်အောင်ကျွန်တော်က brush setting မှာချိန်ညှိရမှာပေါ့နော်အဲ့ဒီတော့ကျွန်တော်ကဒီ brush setting ဘောက်ကိုခေါ်ရမယ် brush setting ဘောက်ကဒီမှာမပေါ်နေဘူးဆိုလို့ရှိရင်ကျွန်တော် brush ကိုယူရမယ်ဒီမှာ brush setting icon လေးရှိတယ်နော်အဲ့ဒါလေးကျွန်တော်နှိပ်လိုက်မယ်ဆိုရင် brush setting ဘောက်လေးချလာမှာပေါ့နော်အရင်ဦးဆုံးကျွန်တော်လောက်ရမှာကဒီ basic panel ထဲမှာကျွန်တော်တို့ spacing လေးတွေကိုကျွန်တော်နည်းနည်းလေးချထားတင်တယ် okay နည်းနည်းလေးပို့ပြီးတော့ချလိုက်မယ် spacing လေးတွေကို okay ပြီးလို့ရှိရင်ကျွန်တော်ဒီ shape မှာကျွန်တော်ဒီ side gesture ဆိုတာ brush တစ်ခုနဲ့တစ်ခုအကြီးအသေးမတူစေချင်ဘူးပေါ့နော်အဲ့ဒါကြောင့်ကျွန်တော်
80 လောက်ကျွန်တော်ထားလိုက်မယ် Okay ဒါဆိုကျွန်တော်ဆွဲတဲ့ brush တွေဒီတစ်ခုနောက်တစ်ခုအရွယ်အစားမတူညီတော့ဘူးပေါ့နော်ဒီ angle မှာပုံမှန်ဆိုလို့ရှိရင်မီးဘွားတွေကအမျိုးမျိုးသွားနေမှာနော်အဲဒါကြောင့်ကျွန်တော်ကဒီ angle မှာကျွန်တော်ဒီ angle လေးတွေလိုက်ပြီးတော့လှည့်ထားလိုက်မယ် Okay ပြီးရင်ဒီ scattering မှာကျွန်တော်တို့ကဖြွာရမှာပေါ့နော် scattering မှာကျွန်တော်တို့ဖြွာလိုက်မယ်မီးဘွားလေးဖြစ်အောင် Okay ဒါဆိုဒီဖြွာသွားပြီ Okay ဒီနေ့မှာကျွန်တော် boost ကိုကျွန်တော်တုံးလို့ရတယ် boost ပါတာအဆင်မပြေဘူး boost ကိုဖြောက်လိုက်တော့မယ် okay ပြီးရင်ကျွန်တော်တို့ဒီ spacing မှာကျွန်တော်တို့ပို့ပြီးတော့ပြန့်ကျေအောင်လုပ်တာပို့လို့ရတယ် okay ပုံမှန်ဆိုလို့ရှိရင်ကျွန်တော်ခုနကယူခဲ့တာနှစ်ခုကိုကျွန်တော်ယူခဲ့တယ်နော်ပုံမှန်ဆိုတစ်ခုလေးကိုကျွန်တော်ယူခဲ့လို့ရှိရင်ပို့ပြီးတော့တက်ရတဲ့ result ကိုကျွန်တော်တို့ရမှာနော်ဟုတ်ဒါအဆင်မဲ့ဆိုတော့ကိစ္စမရှိဘူးကိုလုံးလို့ရှိရင်တော့ကိုတစ်ခုပဲယူပါနော်ဒါနှစ်ခုဆိုတော့ကြည့်ရတာနည်းနည်းတက်ပြီးတော့အဆင်မပြေနေဘူးနော် okay အဲ့ဒါဆိုရင်ဒါစပေးစီမှာလည်းကျွန်တော်ချားလိုက်ပြီး shape dynamic မှာလည်းကျွန်တော် size ကိုကျွန်တော်လိုချင်တဲ့အနေထားလေးရအောင်ကျွန်တော်ချိန်ညှိတာပွားပြီးဒီ scattering မှာဆိုလို့ရှိရင်လည်းကျွန်တော်ကိုလိုချင်တဲ့လောက်ပြန့်ကျဲတာပွားပြီးပေါ့နော်ပြီးရင်ဒီ transfer လေးထည့်ပေးလိုက်မယ်ဒါဆိုတစ်ခုနဲ့တစ်ခုဒီ opacity မတူတော့ဘူးပေါ့နော်ကျွန်တော်ဒီမှာဆွဲတဲ့ brush တွေကတစ်ခုနဲ့တစ်ခု opacity မတူတော့ဘူးပေါ့နော် opacity နဲ့မှကျွန်တော်အရောင်ကိုကျွန်တော်ဒီအရောင်လေးယူလိုက်မယ် okay ဒီမှာကုလိုတလိုလေးလိုက်ပြီးတော့ adjust ပြန်ချိန်ညှိလို့ရတာပေါ့နော်ပုံမှန်ဆိုလို့ရှိရင်တော့ကျွန်တော်တစ်ခုပဲယူခဲ့တာကောင်းတယ်နှစ်ခုကျွန်တော်ယူခဲ့တဲ့အတွက်ဒီမှာဒီနှစ်ခုဖြစ်နေတယ်ဒီမျိုးနှစ်ခုနှစ်ခုနှစ်ခုတွယ်လေးတွေဖြစ်နေတာပေါ့နော်အမှန်ဆိုလို့ရှိရင်ဒီ light လေးကိုတစ်ခုလောက်ပဲယူခဲ့တာကျွန်တော်တို့ကပို့ပြီးတော့ကောင်းမွန်တဲ့ result ကိုရမှာပေါ့နော်โอเคဒါကကျွန်တော်ဒီမီးဘွားပုံလေးလောက်တာပေါ့နော်ဟုတ်ပြီဒါကိုကျွန်တော်ပိတ်လိုက်တော့မယ် okay နောက်တစ်ခုအနေနဲ့ကျွန်တော်ဒီပုံလေးမှာကျွန်တော် hair brush လေးတစ်ခုတည်ဆောက်ကြည့်မှာပေါ့နော်အဲ့တော့ကျွန်တော် new layer လေးကိုခေါ်လိုက်မယ် okay ကျွန်တော်ဒီသူ့ရဲ့နှာခမ်းမွေးကိုကျွန်တော်တို့နည်းနည်းလေးပြန်ပြီးတော့ rough ဖြီးမှာပေါ့နော်သူ့မှာဆိုတိုက်ပြီးတော့မညီမညာလေးဖြစ်နေတယ်ကျွန်တော်တို့တက်တက်ရက်ရက်လေးဖြစ်အောင်ကျွန်တော်တို့ပြန်ပြီးတော့ညှိပေးမှာပေါ့နော် okay အဲ့ဒါဆိုရင်ဒီသူ့ရဲ့နှာခမ်းမွေးအရွယ်အစားအတိုင်းကိုကျွန်တော်တို့ brush တစ်ခုဖန်တီးပေးရမှာပေါ့နော်အဲ့တော့ကျွန်တော် brush ကိုယူထားမယ်ပြီးရင် right click ကိုကျွန်တော်နှိပ်မယ်ဒီ right click မှာကျွန်တော်တို့ဒီအပေါ်ဆုံးမှာပေါ့နော်ဒီ general brush တဲမှာဆိုလို့ရှိရင် soft round ရှိတယ် hash round ရှိတယ်နော်အဲ့ဒီထဲမှာကျွန်တော် hash round pressure size ဆိုတာကျွန်တော်ယူလိုက်မယ်နော်ဘာလို့လဲဆိုတော့ကျွန်တော်ဒီဒါဒီ hair brush ဖြစ်နေပြီနော် hair brush ဖြစ်နေတော့ကျွန်တော် pressure 3မှာပဲရအောင်မှာအဲ့ဒါကြောင့်ဒီမှာ hash round pressure ကိုယူလိုက်မယ်ဒါက pressure မပါဘူးဒါက pressure ပါတာပေါ့နော်ဒီ pressure ပါတဲ့ဒီ hash round brush ကိုကျွန်တော်ယူလိုက်မယ် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာသူ့နှက်ခမ်းမွေးအရွယ်အစားအတိုင်းကိုကျွန်တော် brush လေးတစ်ခုဆွဲမှာပါနော် okay ဒီအနေထားမှာ opacity တရား flow တရားဖြစ်နေဖို့လိုတယ်ဒါမှမဟုတ်ကျွန်တော်ဒါလေးနဲ့ကျွန်တော်ချိန်လိုက်မယ်အရောင်ကကျွန်တော်အမဲအရောင်လေးထားလိုက်မယ် okay ဒါဆိုလို့ရှိရင်ဒီနှက်ခမ်းမွေးအတိုင်းကိုကျွန်တော် brush တစ်ခုရပြီပေါ့နော် ကျွန်တော်တကယ်လို့ဒီ mount နဲ့ဆိုလို့ရှိရင်တော့ဒီ hash ဒီ hash round pressure ယူတာပြင်မဲ့လဲကျွန်တော် mount နဲ့ဆွဲမယ်ဆိုလို့ရှိရင်တော့ဒီလိုမျိုး result ရမှာမဟုတ်ဘူးเนาะဘာလို့လဲဆိုတော့ तू က pressure mount မှာ pressure မပါဝင်တဲ့အတွက်ဒီ hash round နဲ့ဆွဲသလိုပဲဖြစ်သွားမှာเนาะဒီမျိုးအဖြောက်လေးပဲဖြစ်သွားမှာเนาะဒီစပင်နဲ့မတူနေဘူးပေါ့เนาะဒီမှာကျွန်တော်ဆွဲမယ်ဆိုရင်ဒါအဖြောက်လေးပဲဖြစ်သွားမှာအဲ့လိုဖြစ်သွားမှာเนาะဒါဒီအရွယ်အစားအတိုင်းကိုကျွန်တော် brush တစ်ခုတည်ဆောက်မှာပေါ့เนาะ โอเคဒါကိုကျွန်တော်နည်းနည်းထွတ်ထွတ်လေးဖြစ်သွားအောင်ကျွန်တော်လိုချင်တယ်အဲ့ဒါကြောင့်ကျွန်တော် control j okay ဒါဆိုထွတ်ထွတ်လေးဖြစ်သွားပြီနော်โอเคပြီးတော့မှဒီ layer 3ခုကိုကျွန်တော် control e ပေါင်းလိုက်မယ်ပြီးရင်ဒီအောက်က background အလှော်ကျွန်တော်မျက်စိမှိတ်ထားလိုက်မယ်ဒါကိုကျွန်တော် brush အနေနဲ့တည်ဆောက်မယ်ကျွန်တော် edit လေးသွားမယ် define brush preset မပေးဘူးနော်ဘာလို့လဲဆိုတော့ပုံ site ကတအားကြီးနေတဲ့ခါမှာ define brush preset ကိုသူမပေးဘူးနော်ဟုတ်ပြီအဲ့ဒါမျိုးကြလို့ရှိရင်ကျွန်တော်တို့ဒီ marquee tool လေးနဲ့ ဒီ rectangular marquee tool လေးနဲ့ကိုလိုချင်တဲ့အရွယ်အစားလေးကို select မှတ်ပေးလိုက်မယ်ပြီးရင် edit လေးကိုသွားမယ် define brush preset ကိုကျွန်တော်ပေးလိုက်မယ်နော်ခုနကတော့ကျွန်တော်တို့ဒီမှာ selection မရှိတဲ့အတွက်သူကဒီတပုံလုံးမှရှိတဲ့ pixel တွေကိုသူကတွက်ချက်ပြီးတော့သူက brush တိဆောက်ပြီးရမှာပေါ့နော် pixel တွေများတော့လည်းသူက brush အနေနဲ့မတတ်မှတ်နိုင်ဘူးပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့ကလိုအပ်တဲ့ pixel လောက်လေးကိုပဲ select မှတ်ပြီးတော့ define brush preset ကိုကျွန်တော်နှိပ်ပေးရမှာပေါ့နော်ဒါမှခုန hair brush လေးတစ်ခုရလာမယ်ဒါကိုကျွန်တော် okay လို့ click လိုက်မယ် okay ဒါဆိုရင်ဒါဖြတ်လိုက်တော့မယ်ဒီမှာ selection ကိုကျွန်တော်ဖြောက်လိုက်မယ် control d ပြီးရင်ကျွန်တော် new layer လေးခေါ်လိုက်မယ်
Okay, hobby does solution. Hobby channel, the in it up manner, the bad chance solution, the in it up man. Wanna join the bad channel and in sappy resolution, and general the breast setting my solution, the opposite, the breast is shame. I wanna general the flit load up. Yeah, I wanna flit H, but that's it. The bad yaw, man, the flit H, my way, the bad penny. I wanna okay, you know, flit. Okay, that's the solution. That no man, my penny much, you know, space in the nail detail. I mean, okay. ပြီးလို့ရှိရင်ဒါဒီနှက်ခမ်းမွေးကတစ်ခုနဲ့တစ်ခုဒီအရွယ်အစားမတူညီဘူးပေါ့နော်အဲဒါကြောင့်ကျွန်တော်ဒီ site တိုင်းနှိမ့်မှာကျွန်တော်စိုက်တယ်ကိုကျွန်တော်လိုအပ်တဲ့လောက်လေးပြန်ရွှေ့ချိန်ညှိမယ်။โอเคပြီးလို့ရှိရင်ဒီနှက်ခမ်းမွေးတွေကတရရှင်လဲတစ်ခုနဲ့တစ်ခုမတူဘူးပေါ့နော်အခုဆိုကျွန်တော်ဆွဲလိုက်တာတရရှင်တွေတူနေတယ်အဲဒါကြောင့်ကျွန်တော်ဒီ angle ကျွန်တော်နည်းနည်းလေးမြားသွားတယ်နည်းနည်းလေးပြန်လျှော့မယ်โอเคဒါတော့ကျွန်တော်နည်းနည်းလေးမြားသွားတယ်နည်းနည်းလေးပြန်လျှော့မယ်โอเคဒါလာလောက်အနေထားဆိုအဆင်ပြေပြီရှစ်โอเคဒါလာလောက်ဆိုအဆင်ပြေတယ်ပြီးလို့ရှိရင်ဒီစကက်တာရီမှာဆိုလို့ရှိရင်ကျွန်တော်တို့နည်းနည်းလေးပြန့်ကျဲတာရမှာပေါ့နော်နည်းနည်းလေးပြန့်ကျဲတာမယ်နောက်ပြီးတော့စပေးစီကိုနည်းနည်းလေးပြန့်ပြီးတော့ကျုပ်လိုက်မယ်โอเค ဒါဆိုတော်တော်လေးနီးစပ်နေတဲ့အနေအထားရှိတယ်ကျွန်တော်ဒီမှာအန်ဂယ်ကိုလည်းကျွန်တော်တို့နည်းနည်းလေးလိုက်လှည့်ပြီးတော့ချိန်လို့ရနေတယ်နော်โอเคဒါဆိုပို့ပြီးတော့တဘာဝကြာမှာပေါ့နော်โอเคနောက်တစ်ခုအနေနဲ့ကျွန်တော်ဒီ transfer လေးပါထည့်လိုက်မယ်နှက်ခမ်းမွေးတစ်ခုနဲ့တစ်ခုက transfer လေးတွေဖြစ်နေမှာပေါ့နော် opacity အပြောင်းလဲလေးဖြစ်နေမှာပေါ့နော် okay ဘီ ဒါဆိုလို့ရှိရင် okay ပြီးလို့ရှိရင်သူကโอเคသူပြီးလို့ရှိရင်သူ့နှက်ခမ်းမွေးတွေမှာဒီအဖြူလေးတွေလည်းပါလာဆိုတော့ကျွန်တော်တို့ဒီအနုလေးတွေလည်းကျွန်တော်နည်းနည်းလေးထည့်ပေးတင်တယ်โอเคဒါတော့ကျွန်တော်နယူးလေးရခေါ်လိုက်မယ်โอเคပြီးလို့ရှိရင်ဒီနှက်မှောင်နဲ့အစိပ်ပိုင်းတွေတခုထပ်ယူမယ်ဒီအတွက်လည်းကျွန်တော် new layer လေးခေါ်လိုက်မယ် okay ဒါဆိုလို့ရှိရင်ဒါဒီ before ဒါဒီ after ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့တဘာဝကြတဲ့ဒီမုတ်စိတ်အနေထားလေးရမှာပေါ့နော်ဟုတ်ပြီကျွန်တော်ဒီဘက် channel လေးကျွန်တော်တို့ဖြည့်ချင်တဲ့အခါမှာကျွန်တော်ညူးလေးရလေးခေါ်လာမယ်နော်ကျွန်တော်ဒီဘက်ချန်ဖြည့်တော့မယ်ဆိုလို့ရှိရင်ဒီနှက်ခမ်းမွေးလေးတွေကပြောင်းမြန်ရင်ဖြစ်သွားမှာပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကဒီ basic test ထဲမှာကျွန်တော်တို့ဒီ flat ကိုကျွန်တော်ဖြုတ်တာပေးရမှာပေါ့နော်အဲ့ဒါမှာကျွန်တော်ဆွဲမယ်ဆိုလို့ရှိရင်မှန်ရမယ်ပြီးတော့မှ direction တွေကိုကျွန်တော်တို့လိုလို adjust ပြန်လုပ်မယ် okay ရှင်မှာနည်းနည်းလေးတော့စောင်းလာတင်တယ်โอเคပြီးလို့ရှိရင်ကျွန်တော်ဒီအတုံးဒီလိမ္မော်ရောင်လေးတစ်ခုယူလိုက်မယ်လိမ္မော်ရောင်အရင်လေးပြီးရင်ဒီမှာကျွန်တော်ထည့်လိုက်မယ်โอเคပြီးရင်ကျွန်တော်ဒီအဖြူရောင်လေးလိုအပ်တဲ့အဖြူရောင်လေးတစ်ခုယူလိုက်မယ်တူတွက် new layer လေးခေါ်လိုက်မယ် okay ဒါဆိုလို့ရှိရင်ဒါဒီ before ဒါဒီ after ပေါ့နော်ဒီ mouse brush လေးကိုကျွန်တော်တိုင်းထားခြင်းလေဆိုလို့ရှိရင်လည်းဒီမှာဒီတိုင်းပဲကျွန်တော်ဒီ setting လေးကိုနှိပ်မယ်ဒီမှာ new brush preset ဆိုတော့ကျွန်တော်ကလစ်လိုက်မယ်အဲဒီမှာကျွန်တော်တို့ hair တို့နာမည်ပေးလိုက်မယ် okay ဒါဆိုလို့ရှိရင်နောက်တစ်ခေါက်ကျွန်တော်တို့ဒီ setting တွေကိုလာပြီးတော့ချိန်စရာမလိုတော့ဘူးကျွန်တော်တို့ဒီမှာ hair ဆိုတဲ့ brush ကိုယူလိုက်တာနဲ့တခါတည်းဒီ setting တွေဝင်ပြီးတာပဲပေါ့နော်ကျွန်တော်အခုလောက်တာတဲ့ brush တွေကိုဟိုတိန်းထားခြင်းတာပေါ့နော်တကယ်လို့ window ကျသွားတာတို့ Photoshop ပြတ်သွားတာတို့ဆိုရင်ဒီ brush setting တွေမှာအကုန်လုံးပြတ်သွားမှာနော်ကျွန်တော်ကဒီ computer ထဲမှာ data အနေနဲ့တိန်းထားခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ brush ကိုယူမယ်
right click ကို နှိပ် လိုက်မယ် ဒါဆိုလို့ရှိရင် ဒီ brush pop လေး ကြာ လာမှာ ပေါ့နော် ပြီးတော့မှ ကျွန်တော်တို့ ဒီ hair လေးကို ယူ လိုက်မှာ ပေါ့နော် ဒီ brush ကို ကျွန်တော်တို့က export ထုတ်ကျင်တာ ပေါ့နော် ဒါ hair လေး ကို ကျွန်တော် ယူ လိုက်မယ် ပြီးရင် ခုနက smoke brush setting ကို ကျွန်တော် ယူ လိုက်မယ် ဒီ နှစ်ခု ကို ကျွန်တော် brush တစ်ခု ထုတ်မှာ ပေါ့နော် ဟုတ်ပြီ အဲ့တော့ ကျွန်တော် ဒီ setting ကို သွားမယ် ပြီးလို့ရှိရင် ဒီမှာ export slab brush ပေါ့နော် ဟုတ်ပြီ ဒါ ကို ကျွန်တော် နှိပ် လိုက်မယ် ကျွန်တော်တနေရာရမှာတင်လိုက်မယ် desktop ထဲကနေပြီးတော့ဒီကုနာ flora ထဲမှာပဲတင်လိုက်မယ် okay ကျွန်တော် save လိုက်တော့မှာနော် ဒါဆိုလို့ရှိရင်ကုနာ file ထဲမှာဒီမှာ brush လေးတစ်ခုရောက်လာပြီ ကျွန်တော်တို့ဒီ window ကျသွားတာပဲဖြစ်ဖြစ် photoshop ပြတ်သွားတာပဲဖြစ်ဖြစ် ကျွန်တော်ဒီ file လေးပြန်ထည့်လိုက်မယ်ဆိုရင်ကုနာ ကျွန်တော်ချိန်ညှိထားတဲ့အတိုင်းပြန်ပြီးတော့ရမှာပေါ့နော် okay ကျွန်တော်အစမ်းလေးထည့်ကြည့်မယ်နော် ဒီဒါလေးကိုကျွန်တော်ဖြတ်လိုက်တော့မယ် ဒီ smoke ရဲ့ဒီ hair ရဲ့ကျွန်တော် ဖြတ်လိုက်မှာပေါ့နော် okay ဒါကိုကျွန်တော် delete ပေါ့နော် okay ဒါဆိုကုနာ setting နေမရှိတော့ဘူး ဒါကဒီ brush setting မှာပါတဲ့ normal brush ကြီးနော် okay ဒါဆိုကျွန်တော်ကုနာ brush လေးကိုထည့်တော့မယ်ဆိုလို့ရှိရင်ဒီ create brush မှာဒီ file လေးကိုကျွန်တော် photoshop ရဲ့ layer ပေါက် လေးပဲဖြစ်ဖြစ် တနည်းအရရဲထည့်လိုက်ပါပေါ့နော် photoshop ရဲ့ layer ပေါက်တဲ့ကျွန်တော်ထည့်လိုက်မှာ ဒါဆိုလို့ရှိရင် right click ကျွန်တော် နှိပ်မယ် ဒီအောက်ဆုံးမှာဆိုလို့ရှိရင် fruit ဒါလေးနဲ့ဝင်လာပြီပေါ့နော် ဒီထဲမှာ smoke ရဲ့ hair ရဲ့ရှိတယ် ဒါဆို smoke ဆိုလို့ရှိရင်လည်း kuna brush setting အတိုင်းပဲ ကျွန်တော်တို့ဘာမှပြန်ပြီးတော့လုပ်ဖို့မလိုတော့ဘူးပေါ့နော် ကျွန်တော်နောက်ပြီးတော့ hair brush လေးတစ်ခုလုပ်ပြပေးမယ်နော် အဲ့တော့ကျွန်တော်ဒီမှာ new layer လေးခေါ်လိုက်မယ် ပြီးရင် brush ကိုယူတယ် ကျွန်တော်ဒီမှာ ဒီ hash round brush ကိုပဲယူလိုက်မယ်နော် hash round brush ကိုယူလိုက်မယ် ပြီးရင်ဒီမှာ အရွယ် အစားတိတိလေးတွေပေါ့ okay sorry ဒီမှာ opacity တရ flow တရ ဖြစ်ရမယ် blend မှုမှာ normal ဖြစ်ရမယ် နောက်တစ်ခုက အမဲရောင် ဖြစ်ရမယ် ပြီးရင် အလှော် တလှော် ခေါ်ထားမယ် အဲ့ဒီတော့ကို ကျွန်တော်ဒီမှာ တစ်ချက် ကလစ်မယ် okay ပြီးရင် ဒီ brush size ကို နည်းနည်း လေး ကြီးလိုက်မယ် okay ဒီလိုမျိုးဒါကကိုမှန်ပြီးတော့ဒီမျိုးအဆက်အဆက်လေးတွေအရွယ်စားမတူညီတဲ့အဆက်အဆက်လေးတွေဆွဲလိုက်ပါတော့နော်ပြီးတော့မှဒါကိုကျွန်တော် brush လုပ်မယ်အဲ့ဒါကြောင့်မို့ဒီအလှော်ကိုပဲဖွင့်လာမယ်ကျန်တဲ့အလှော်လေးကိုလည်းမျက်စိမှိတ်ထားတယ်ပြီးရင်ဒီ rectangle marquee tool လေးနဲ့ဒီ area ကိုကျွန်တော် select မှတ်လိုက်မယ်ပြီးတော့မှအက်ဒီတာကနေပြီးတော့ဒီမှာ define brush preset ကိုနှိပ်လိုက်မယ်ဒါကိုကျွန်တော်က hair brush လို့ပြီးလိုက်မယ်နော် okay ဒါဆို hair brush လေးရလာပြီ ကျွန်တော် new layer လေးခေါ်လိုက်မယ် ဟိုဒီလွှာလေးဖြတ်လိုက်တော့မှာနော် ဒီ hair brush တို့ကဒီ mouse brush တို့ဆိုလို့ရှိရင်တော့ ကျွန်တော်တို့ပန်ကိုတုံးမှပဲအဆင်ပြေမှာပါနော် okay ဒါဆိုလို့ရှိရင်ကျွန်တော်ဆွဲကြည့်မယ် ဒါဒီ spacing လေးတွေချားနေတာပါနော် အဲ့တော့ကျွန်တော် spacing ကို 5 လောက်ပဲထားမယ် okay ဒါဆိုအဆင်ပြေပြီပါနော် ဒါဆိုလို့ရှိရင်အရွယ်အစားတစ်ခုတည်းအနေနဲ့သွားနေတာနော် brush ရဲ့အရွယ်အစားတစ်ခုတည်းအနေနဲ့သွားနေတာ အဲ့ဒါကိုကျွန်တော်တို့ကကျွန်တော်ဆွဲလိုက်တဲ့အချိန်မှာကျွန်တော်ဖိဆွဲတဲ့နေရာက normal အတိုင်းသွားပြီးတော့ကျွန်တော်တို့ဖွားပြီးတော့ဆွဲလိုက်တဲ့ခါမှာ site တီးသွားတာလေးကိုလိုချင်တယ်အဲ့ဒါကြောင့်မို့ကျွန်တော်ဒီ shape နေရာမှာကျွန်တော်တို့ကဒီပန်ပရက်ရှာကိုတုံးတင်တာပေါ့နော်ဒါဆိုကျွန်တော်ပန်တုံးလိုက်မယ်ဆိုရင်အချွန်ချွန်လေးဖြစ်သွားပြီနော်အဲဒီမှာကျွန်တော်ဒီမှာ medium diameter ကိုကျွန်တော်တို့လူစလောက်ကျွန်တော်ပြန်ပြီးတော့ချိန်ပြီးလို့ရတယ် okay ဒါဆိုလို့ရှိရင်ကျွန်တော်ဖိဆွဲတဲ့နေရာဒီကြီးပြီးတော့ဒီမျိုးကျွန်တော်ရှော့ပြီးတော့ဆွဲတဲ့နေရာက တည်တည်လေးဖြစ်သွားမှာပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်ဒီ transfer လေးထည့်လိုက်မယ် transfer မှာ pan pressure ပဲထည့်မယ် 2d opacity 0 နဲ့တွားရမှာပေါ့နော် ဒီမှာဆိုလို့ရှိရင်အလယ်မှာအဆက်အဆက်လေးတွေဖြစ်နေမှာနော် အဲကြောင့်ကျွန်တော် opacity 0 ပေါ့ okay အဲ့ဒီမှာကိုလိုတဲ့ဒီမှာ adjust လေးတွေကျွန်တော်တို့ပြန်ပြီးတော့ချိန်ညှိလို့ရနေတာပေါ့နော် okay ဒါဆိုကျွန်တော်တို့ဒီ hair brush လေးတစ်ခုရအောင်ပေါ့နော် ဒါတော့ဒီ digital drawing တွေဆွဲတဲ့အခါမှာပဲအသုံးလို့တာပေါ့နော် ကျွန်တော်တို့တော့တိတ်ပြီးတော့ hair brush ကကျွန်တော်တို့တော့တိတ်ပြီးတော့လည်းအသုံးမဝင်ဘူးဒါပေမဲ့ဒီပုံတွေ cut out လုပ်တဲ့အခါမှာကျွန်တော်တို့ဒီအနာဆုံးလေးတွေကိုပြန်ပြီးတော့ recover ပြန်လုပ်တဲ့အခါမှာပဲသုံးတာများတာပေါ့နော် okay okay ဒီနားမှာ highlight လေးရှိရမယ် အဲ့ဒါကိုကျွန်တော် flow ကိုကျွန်တော် 20 လောက်ပဲထားလိုက်မယ်နော် ပပလေးပေါ့ okay
Okay, ဒါကတော့ hair brush တိဆောက်တဲ့ နီး ပေါ့နော် Okay, ကျွန်တော် နောက်ထပ် brush တစ်ခု တိဆောက်ကြည့်မယ် နော် ဒါကို ကျွန်တော် ပိတ် လိုက်တော့မယ် No, ဒါကို ပိတ် လိုက်တော့မယ် Okay, ကျွန်တော် ဒီ ပုံမှာ ကျွန်တော်တို့ Okay, ဒီ နေ့ မှာ ကျွန်တော် မိုးရွာနေတဲ့ ပုံစံလေး တစ်ခု ကျွန်တော်တို့ ဖြန့် ပြီးမှာ ပေါ့နော် ဒီ internet မှာ rain over လေး ဆိုပြီး ကျွန်တော် download ဆွဲပြီးတော့ ဒီမှာ screen moon အနေနဲ့ ကျွန်တော်တို့ ထားပြီးတော့ သုံးလို့လည်း ရတယ် ဒါမှမဟုတ်လို့ရှိရင် ကျွန်တော်တို့ brush တစ်ခု တိဆောက်ပြီးတော့လည်း ကျွန်တော်တို့ rain effect ထည့်လို့ရတာပေါ့နော် ဟုတ်ပြီ အဲ့ဒါကြောင့် ကျွန်တော်က ဒီ အနေထားမှာ ကျွန်တော် rain effect လေးတစ်ခု လုပ်မယ် ကျွန်တော် new layer လေးကို ခေါ် လိုက်မယ် ပြီးရင် ဒီ rectangular marquee tool ကိုယူမယ် Okay ဒီ အနေထားလေးကို ကျွန်တော် အမဲရောင် လေး ဖြည့် လိုက်မယ် ဒီ ကျွန်တော် new layer လေး ခေါ် လိုက်ရနော် ဒီ new layer လေးကို ကျွန်တော် အမဲရောင် ဖြည့် လိုက်မယ် control d ကျွန်တော် selection ဖြောက် လိုက်မယ် Okay ဒီမှာဆိုရင် တခုရလာပြီ ဒီ အနေထားလေးကိုပဲ ကျွန်တော်က brush တိဆောက်မှာ ဖြစ်တဲ့အတွက် ဒီ အနေထားလေးကို ကျွန်တော် select မှန်းလိုက်မယ် ပြီးတော့မှ edit define brush preset ပေါ့နော် ဒါကို ကျွန်တော် rain လို့ နာမည် ပေးလိုက်မယ် Okay ရပြီ ဒါဆို control D selection ဖြောက်လိုက်တော့မယ် ခုနက တိဆောက်တဲ့ အလွှာကိုလည်း ကျွန်တော် ဖြတ်လိုက်တော့မယ် ပြီးရင် new layer လေး ခေါ်မယ် ဒီ အတွက်ကို ဒါဆိုရင် normal ဖြစ်နေမယ် okay ကျွန်တော် အဖြူရောင်လေး ပြောင်းလိုက်မယ် okay ပြီးတော့မှ ကျွန်တော် ဒီမှာ spacing လေးတွေ ချားမယ် okay ဒါဆို spacing လေးတွေ ချားသွားပြီပေါ့နော် okay ကျွန်တော် angle လေးကို နည်းနည်းလေး လှည့်ထားခြင်းနဲ့ okay ဒါဆိုရင် ဒီ spacing ကိစ္စမှာ ဆိုလို့ရှိရင် ဒီ plastic ကိစ္စမှာ ဆိုရင် ဒါလောက်လောက် နေတာ အဆင်ပြေပြီပေါ့နော် Okay, ပြီးလို့ရှိရင်တော့ဒီ shape တွေကို ကျွန်တော် သွားမယ် size တွေကို ကျွန်တော်တို့ အရွယ်အစား အမျိုးမျိုး ပြောင်းလဲခြင်းနဲ့ အဲ့ဒါကြောင့် ကျွန်တော် size ကို အကုန်ပဲ ထားလိုက်တော့မယ် နော် Okay, ဒါလောက်ရတယ် ပြီးရင် ဒီ scattering ကို ကျွန်တော် သွားမယ် scattering မှာ ဆိုရင် ကျွန်တော် ပြန့်ကျဲလိုက်မယ် ပြီးရင် push ပေါ့ နော် Okay နောက် ကောင်းက နည်းနည်း ပူတော့ များလာတော့ နော် ဟုတ် ကျွန်တော် ကောင်းအောင် တော့ မထည့်တော့ဘူး spacing မှာ လည်း ကုန်သွားပြီ နော် Okay Okay ပြီးလို့ရှိရင် ဒီ transfer ကို ကျွန်တော် ယူမယ် transfer မှာ ဒီ မွေးရက် လေးတွေ တစ်ခုနဲ့တစ်ခု ဒီ transfer ဖြစ်နေတဲ့ အနေထားလေး လိုချင်တာပါ နော် Okay Okay ဒါဆိုရင် ကျွန်တော် မွေးရက် လေးတွေ ကို ကျွန်တော် ဒီ မျိုး ဖန်တီး လို့ရမှာ ပါ နော် ဒီမှာ ကျွန်တော် တက်ကြည့်မယ် ဆိုရင် spacing လည်း ကျွန်တော်တို့ အကုန် တင်ထားပွားပြီ နောက်တော့ shape နေရမှာ ဆိုလို့ရှိရင် ကျွန်တော်တို့ အကုန်လုံး ဒီ size မှာ ဆိုလို့ရှိရင် အကုန်လုံး change လာတယ် diameter change ကြည့်မယ် diameter ကျွန်တော် change လို့မရ size မှာ ဆိုကျွန်တော် အကုန်လုံး change လာတယ် နောက် ဒီ transfer မှာ ဆိုလို့ရှိရင် ကျွန်တော်တို့ opacity ကို 100 ပေးတာ နော် အဲ့ဒါမှ ကျွန်တော် ဆွဲတဲ့ခါမှာ ဒီ ပါတဲ့ဟာတွေက ပါမယ် ထူတဲ့ဟာတွေက ထူမှာပေါ့ နော် opacity အပြောင်းလဲ ရှိမှာပေါ့ နော် okay ဒါဆို ကျွန်တော် ဒီမှာ brush ဆွဲကြည့်မယ် ဒီ brush နဲ့ ကြတော့ ကို လူတဲ့ နေရာ လေး တွေ ကို ကို စိတ်ကြိုက် ပြန်ပြီးတော့ ဆွဲလို့ရတာပေါ့ နော် အဲ့ဒါ တစ်ခု တာတာပေါ့ Okay တူ ကျွန်တော် opacity တွေ အနည်းငယ် show နိုင်တာပေါ့ နော် Okay ပြီးရင် ဒါကို ကျွန်တော် control J layer ပွားလိုက်မယ် control T ကျွန်တော် အကြီးသေး လုပ်မယ် Okay အနားခေါ်လိုက်မယ် ဒါဒီ foreground အတွက်ပေါ့ နော် ဒါတော့ ကျွန်တော် fader တဲကနေပြီးတော့ blur gaussian blur ပေါ့ Okay ဒါလောက်လေးထားလိုက်မယ် Okay ပြီးရင် ဒီ outer အလွှာကို ကျွန်တော် opacity တွေ ပြန်လဲပြီးတော့ change ကြီးလိုက်ပေါ့ နော် Okay ပြီးရင် ကျွန်တော် ဒီ theme မှာ ဆိုလို့ရှိရင် ဒီ mood လေး တွေပေါ့ နော် အဲ့ဒါဆို ကျွန်တော် အဲ့ဒီ အတွက် new layer လေး ခေါ်လိုက်မယ် brush ကို ယူမယ် Okay ဒီ brush setting မှာ ဆို ကျွန်တော် သွားပြီးတော့ ပြန်လဲပြီးတော့ change ကြီးတင်တာ ပေါ့ နော် အဲ့ဒီ အနေထား မှာ ကျွန်တော် တို့ ဒီ scatter က အဲ့လောက် ထိ ပြန့်ကျဲဖို့ မလိုဘူး Okay control z Okay ဒီ method တေး လေး တွေပေါ့ နော် scatter ကျွန်တော် နည်းနည်း လေး ပြန်ပြီးတော့ ဖြန့်ကျဲလိုက်မယ် ပြီးလို့ရှိရင် အဓိကကဒီ shape မှာပေါ့ နော်
ဒီ angle ကိုကျွန်တော်တို့ chain တာတင်တာเนาะ angle တွေကမတူတော့ဘူးเนาะ မိုး ရေ ဇက် တွေကဆင်ထွက်နေမှာအတွက် okay okay အဲ့လိုမျိုးဖြစ်တင်တယ်ပြီးရင် ဒီ ဒါဆိုရှင်ပြန့်ကျဲတာနည်းနည်းလေးများနေတာဗောနော် အဲ့တော့ကျွန်တော်က ဒီ scattering မှာကျွန်တော်နည်းနည်းလေးပြန်ပြီးတော့တင်ရင်ね push မထည့်တော့ဘူး နည်းနည်းလေးပြန်ပြီးတော့တင်လိုက်မယ် okay ဒီမှာကျွန်တော် assign လေးဆွဲကြည့်မယ် okay ဒါတော့လောက်ကုန်တယ် ပုံမှန်ဆိုလို့ရှင်တော့ကျွန်တော်တို့နောက်ထပ် press တစ်ခုတိဆောက်ပြီးတော့အသုံးပြုတင်တာပါဘောနော်ဒါဆိုလို့ရှိရင်တော့နည်းနည်းလေးရှေ့သွားတာနော်โอเคဒါကျွန်တော်အဆန်းလောက်ပြတာပါဘောနော်โอเคဒါမှဆိုရင်ထီးမှာမူပွားလေးတွေဆင်နေတဲ့အနေထားပါဘောနော်โอเคပြီးတော့မှသူ့ကိုကျွန်တော်တို့ opacity လေးပါနည်းနည်းဆော့မယ် ပြီးရင်မိုရှင်ဘလာလေးပါလေးနည်းနည်းထည့်လိုက်ပါဘောနော်အဲဒီနေရာမှာကျွန်တော်မိုရှင်ဘလာโอเคမိုရှင်ဘလာကိုကျွန်တော်ဖိုင်လောက်ထည့်လိုက်မယ်โอเคဒါဆိုလို့ရှိရင်ထီမှာမိုးရေဇက်လေးတွေစင်နေတဲ့ပုံစံလေးဖြစ်သွားပါဘောနော်โอเคနောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီကာလာကိုနည်းနည်းလေးမှုပြောင်းတင်တယ်ကာလာလွတ်အန်းနဲ့ကျွန်တော်တို့အရောင်လေးပါလေးနည်းနည်းလိုက်ချိန်လိုက်ရင်ပို့ပြီးတော့ ရဇက်ကောင်းတဲ့ပုံလေးရမှာပေါ့နော်โอเคโอเคဒါဆိုရင်ပို့ပြီးတော့တပါဝကြတဲ့အနေထားလေးကျွန်တော်တို့ရမှာပေါ့နော် okay အဓိကကကျွန်တော်တို့ brush တိဆောက်တော့မယ်ဆိုလို့ရှိရင်ဒီ scattering နဲ့ဒီ brush tip မှာဆိုလို့ရှိရင်ဒီ spacing ပေါ့နော် spacing နဲ့ဒီ scattering နဲ့ကိုကျွန်တော်တို့ပြန်လဲပြီးတော့ချိန်ကြီးပေးတင်တယ်နောက်တစ်ခုကဒီ shape မှာဆိုလို့ရှိရင်သူကအရွယ်စားတစ်ခုနဲ့တစ်ခုအပြောင်းလဲဖြစ်တာပေါ့နော်ဒါပြီးလို့ရှိရင်ဒီ angle ဆိုတာကသူဒီ angle တစ်ခုတည်းကိုသွားနေတာเนาะကျွန်တော် brush ကိုရွေးချယ်တာတဲ့ angle တစ်ခုတည်းကိုသွားနေတာကျွန်တော်ဒီ angle ကိုကျွန်တော်ရွှေ့လိုက်မယ်ဆိုလို့ရှိရင် angle တွေအမျိုးမျိုးပြောင်းလဲသွားမှာပေါ့နော် ပြီးလို့ရှိရင်ဒီ side မှာဆိုလို့ရှိရင်လည်းဒီအရွယ်အစားပြောင်းလဲမှုမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ pan pressure တို့ fade တို့ကျွန်တော်တို့ထည့်တာပေးလို့ရတယ် fade တွေလည်းသုံးလို့ရတယ်ဒါမှမဟုတ်လို့ရှိရင် pan pressure လည်းသုံးပေးလို့ရမယ်ဒီ pan pressure သုံးမယ်ဆိုလို့ရှိရင်တော့ pan tablet ရှိမှာပဲသုံးလို့ရမှာပေါ့နော်အဲနောက်တစ်ခုအနေနဲ့ဒီ scattering မှာဆိုလို့ရှိရင်ဒါပြန့်ကျဲတာပေါ့နော်ပြန့်ကျဲတာမှာကျွန်တော်တို့က အရေအတွက်ဆက်စိတ်လေးလိုချင်တဲ့အခါမှာဒီကောင့်ကိုကျွန်တော်ထည့်တာပေးတင်တယ်ဒါဆိုရှင်ရဲ့အရေအတွက်ပို့ပြီးတော့များလာမှာပေါ့နော် ပြီးလို့ရှိရင်ဒီဘူးစ်ကိုလည်းကျွန်တော်တို့အသုံးပြုလို့ရနေတာပေါ့နော်အဓိကအသုံးများတော့ဒီ brush set တင်မှာဆိုလို့ရှိရင်ဒီ brush တဲ့ရ shape ရ transfer ရပေါ့နော်ဒီ transfer ဆိုတာကျွန်တော်တို့တစ်ခုဆွဲတဲ့အခါမှာ opacity အပြောင်းလဲဖြစ်တာကိုပြောတာပေါ့နော်အဲ့ဒီမှာကျွန်တော်ဒီကျွန်တော်ဒါကိုပိတ်ထားလို့လည်းရတယ်ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ pan pressure နဲ့ အဖိအဖို့တုံးလို့ရတာပေါ့နော်ကျွန်တော်ပန်ကိုဖိပြီးတော့သွားမယ်ဆိုလို့ရှိရင် opacity မများသွားမယ်ပန်ကိုဖွာပြီးတော့သွားမယ်ဆိုလို့ရှိရင် opacity နည်းနည်းလေးပဲသွားမှာပေါ့နော်ကျွန်တော် internet ကနေရှာထားတဲ့ brush တွေကိုကျွန်တော် download link လေးပြန်ထည့်ထားပေးပါတယ်အဲထဲမှာလည်းပြန်လာလို့လေ့လာလို့ရတာပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီ brush တစ်ခုကိုကျွန်တော်တို့လေ့လာတော့မယ်ဆိုလို့ရှိရင်အဲဆိုပါစို့ကျွန်တော်ဒါတွေပိတ်လိုက်မယ်နော်โอเค ဒါကိုကျွန်တော်အဖြူရောင်းမထားလိုက်တော့မယ် new layer ခေါ်လိုက်မယ် brush ကိုယူမယ်ဒီမှာအမဲရအောင်ပါနော်ဟုတ်ပြီဒီမှာကျွန်တော် download ဆွဲထားတဲ့ brush တွေကိုကျွန်တော် link ပြန်ထည့်ထားပေးမယ်နော်ဒီမှာဆိုလို့ရှိရင် brush တွေအများကြီးပဲရှိတယ်နော်ဒါကျွန်တော် download ဆွဲထားတဲ့ဟာတွေပေါ့နော်အဲ့ဒီက brush တွေကိုယူပြီးတော့လေးလာလို့လည်းရတယ်ဒီမှာကျွန်တော်ဒါချင်းပေါ့နော်ဒါဒါလေးကျွန်တော်ယူလိုက်မယ်ဒါဆိုရှင်ဒီတန်ကျူ brush ပေါ့နော်ဒါဆိုလို့ရှိရင်သူ brush setting မှာကြည့်မယ်ဆိုလို့ရှိရင်သူသုံးထားတာတွေ spacing ကိုသူနှစ်ရာလောက်ထားထားတယ်ဒီမှာ flat တွေပါတယ်သူဘာမှမကစားတာဘူးဒီ shape မှာဆိုလို့ရှိရင်သူစရတော့ဒီမှာ 0 ပဲထားထားတယ်ဒါပေမဲ့ဒီမှာသူ pan pressure နဲ့သူအသုံးပြုထားတာပေါ့နော်ဒါက pan ရှိမှပဲတုံးလို့ရမယ်တဘောပေါ့နော် okay ဒီအနေထားမှာကျွန်တော် pan ကိုဒီနားလေးမှာကျွန်တော်ဖိပြီးတော့ဒီနားလေးမှာကျွန်တော်ဖွာပြီးတော့ဆွဲပါမယ်နော်ဟုတ်ပြီကျွန်တော်စမ်းကြည့်မယ် okay ဒီမှာဆိုရှင်ချွန်ချွန်လေးသွားပါမယ်နော် ဒါဆိုကျွန်တော်ဒီမှာဖွားလေးဆွဲပြီးတော့ဒီအရှိရောက်မှာဒီနားမှာကျွန်တော်ဖွားလေးဆွဲတော့မှာဒီနားရောက်မှာကျွန်တော်ဖိဆွဲလာမယ်ဒါဆိုရင်တန်ကျိုးလေးဒီကနေတေးပြီးတော့ဒီမှာကြီးသွားမှာနော် ဒါက pan pressure နဲ့သူထိန်းချုပ်တာပါနော်โอเคနောက်တစ်ခုကဒီမှာဆိုလို့ရှိရင်သူဒီ direction နဲ့သွားနေတာနော်ကျွန်တော်ရွှေ့တဲ့အတိုင်းသူက direction line နေတာနော်အဲ့ဒါကဘာမှလဲဆိုလို့ရှိရင်ဒီမှာ
ဒီအန်ဂယ်နေရာမှာပေါ့နော်အန်ဂယ်နေရာမှာ तू က direction ကိုပေးထားတဲ့အတွက်ကျွန်တော်ဆွဲတဲ့အတိုင်းကို तू က direction လိုက်လာတာပေါ့နော်ဒီမှာကျွန်တော်ဆွဲတဲ့အတိုင်းကို तू က direction လိုက်လာတာတကယ်လို့ကျွန်တော်ဒီမှာ direction ကိုမပေးထားဘူးဆိုလို့ရှိရင်ကျွန်တော်ဆွဲတဲ့အတိုင်းကို direction လိုက်လာမှာမဟုတ်ဘူးပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်လေးလာရမှာကဒီမှာ तू အမှတ်ပေးထားလဲဆိုရင်ဒီအမှတ်ပေးထားတဲ့ဘောက်မှာ तू ဘယ်လိုမျိုးချိန်ညှိတာလဲဒီ control မှာဆိုပန် pressure ထည့်ထားတယ်ဒီမှာဆို direction ထည့်ထားတာနော်ကျန်တဲ့ဟာတွေကအကုန်လုံး0မှာကြီးပဲပေါ့နော် okay ပြီးရင်နောက်တစ်ခုလေးဆန်းကြည့်မယ်ကျွန်တော် press ကိုဆန်းတဲ့အခါမှာဒီပန်နဲ့ဆန်းတာပို့ပြီးတော့ကောင်းတယ်ပေါ့နော်ပန်နဲ့ကြာမှာကျွန်တော်တို့အပြေအဝဆန်းတက်လို့ရအောင်တော့တကယ်လို့ပန်မဟုတ်ဘူးဆိုလို့ရှိရင်တော့တချို့ press တွေကဆွဲရတာအကျုံးမဝင်နေဘူးပေါ့နော် okay ကျွန်တော်ဒီ for လေးနဲ့ဆန်းကြည့်မယ်ဒီ for ငွေလေးပေါ့နော်ဒါစာရင်းနဲ့ကြည့်လိုက်မယ် okay ဒါဆိုဒါ for brush ပေါ့နော်ကျွန်တော် तू ကဒီမှာဗာထည့်တာလဲဆိုလို့ရှိရင်ဒီမှာရှိတ်မှာဆိုလို့ရှိရင်ဒီအရွယ်စားလေးကို pan pressure နဲ့ तू ထိန်ချုပ်တာလဲပြီးလို့ရှိရင်ဒီ transfer မှာဆိုလို့ရှိရင်လည်း तू က pan pressure နဲ့ထိန်ချုပ်တာတာပေါ့နော်အဲကြောင့်ကျွန်တော် pan ကိုဖွဖွလေးပဲဆွဲမယ်ဆိုရင် opacity ပပပဲသွားမယ်ဒီ pan ကိုဖိတ်ပြီးတော့ကျွန်တော်ဆွဲမယ်ဆိုရင် opacity များသွားမှာပေါ့နော် okay ဒီ brush တွေကိုလည်းကျွန်တော် download link တွေထည့်ထားပြီးတော့เนาะအဲ့ဒီ brush လေးတွေရွေးပြီးတော့ဒီ two brush ဖွဲ့စည်းပုံလေးတွေကြည့်ပြီးတော့ကျွန်တော်တို့လေးလာလို့ရမယ်ပြီးလို့ရှိရင်ကျွန်တော်တို့ကိုယ်ပိုင်တိဆောက်တက်အောင်လေးချင်းတင်တာပေါ့เนาะ okay အားလုံးပဲမရှင်းလာရှိလို့ရှိရင်ကျွန်တော်တို့ message ပေါ်မှာပြန်မေးတာလို့ရပါတယ်ကျွန်တော်တို့နောက်ထပ်သင်ခန်းစာတွေမှာပြန်ဆောင်ကြတာပေါ့เนาะ